ဆရာတို့တစ်ခုခုကိုမလုပ်ခင်ကြိုတင်ပြီးတော့လို့ပြောချင်တဲ့အခါမှာ in advance လေးကိုသုံးပါတယ်သူရဲ့အဓိပ္ပာယ်လေးကတော့ before အရင်ကတို့မတိုင်ခင်တို့ဒါမှမဟုတ်လို့ရှင် ahead of time အချိန်တစ်ခုရဲ့စောပြီးဖြစ်တာတို့အဲ့တော့အချိန်တစ်ခုရဲ့စောပြီးတော့ဖြစ်တဲ့အနေအထားမျိုးတွေ or ဒါမှမဟုတ်လို့ရှင် before something happen တစုံတစ်ခုမဖြစ်ခင်ဒီလိုအနေအထားမျိုးတွေမှာဆရာတို့ in advance ကိုသုံးပါတယ်ကဲဒါဆိုရင်ဆရာတို့ example ဝါကျလေးတွေနဲ့စလိုက်ကြရအောင် if you want to see that play you should buy your tickets in advance if you want to see that play မင်းဒီပြဇာတ်ကိုမင်းကြည့်ကျင်တယ်ဆိုရင် you should buy your tickets in advance မင်းရဲ့လက်မှတ်တွေကိုမင်းကြိုတင်ပြီးတော့ဝယ်သင့်တယ်အဲ့တော့ if ဆိုတဲ့ conditional clause နဲ့ဒီဝါကျတွေမှာပေါင်းစပ်ပြီးတော့ရေးသားထားခြင်းပဲဖြစ်ပါတယ် if ဆိုတဲ့ conditional clause နဲ့ in advance ဆိုတဲ့စကားလုံးလေးရဲ့အသုံးပြုပုံလေးကိုပေါင်းစပ်ပြီးတော့ရေးသားထားတဲ့ပုံစံလေးပဲဖြစ်ပါတယ် okay ရကြလိမ့်မယ်လို့ညွှန်လင့်ပါတယ်နောက်ထပ် example တစ်ခုကတော့it's important to know in advance what will happen အဲ့တော့ what will happen ဖြစ်ပျက်လိမ့်မယ်ဟာသို့မဟုတ်ဘာဖြစ်မလဲဆိုတာပေါ့နော်အဲ့တော့ဖြစ်ပျက်မဲ့ဟာ what will happen ဘာဖြစ်လိမ့်မလဲဆိုတာ what ဒီဘယ်အရာကိုမှ refer မလုပ်ဘူးဖြစ်ပျက်လိမ့်မဲ့တစုံတစ်ခုကို refer မလုပ်ဘူးမရည်ညွှန်းဘူးမဖော်ပြဘူးဘာဖြစ်မလဲဆိုတာကိုလည်းမပြောတဲ့အတွက်ကြောင့်မို့လို့မဖော်ပြတဲ့အတွက်ကြောင့်မို့လို့ noun clause ပဲဖြစ်ပါတယ်အဲ့တော့ it is important to know in advance it is important to know in advance ကြိုတင်ပြီးတော့သိဖို့ရန်အရေးကြီးတယ် what will happen ဖြစ်ပျက်လိမ့်မဲ့ဟာဘာဖြစ်မလဲဆိုတာဖြစ်ပျက်မဲ့ဟာပေါ့နော်အဲ့တော့ဘာဖြစ်မလဲဆိုတာသို့မဟုတ်ဖြစ်ပျက်မဲ့ဟာကြိုတင်ပြီးတော့သိဖို့ရန် it's important အရေးကြီးတယ်ပေါ့နော်အဲ့တော့ what will happen ဒီဘယ်အရာကိုမှ refer မလုပ်တဲ့အတွက်ကြောင့်မို့လို့ noun clause လေးပဲဖြစ်ပါတယ်အဲ့တော့ဒီဝါကျမှာ in advance ဆိုတဲ့စကားလုံးရဲ့အသုံးပြုပုံလေးနဲ့ what will happen ဆိုတဲ့ noun clause ရဲ့အသုံးပြုပုံလေးကိုပေါင်းစပ်ပြီးတော့ရေးသားထားခြင်းပဲဖြစ်ပါတယ် okay ကြလိမ့်မယ်လို့ညွှန်လင့်ပါတယ် okay နောက်တဲ့ example ဝါကျလေးတစ်ကြောင်းကတော့ I should warn you in advance that I'm not a very good dancer အဲ့တော့ I should warn you in advance ငါမင်းကိုကြိုတင်ပြီးတော့သတိပေးသင့်တယ်ဘာလို့သတိပေးသင့်တာလဲ that I'm not a very good dancer ငါကအရန်အကကောင်းတဲ့သူတယောက်မဟုတ်ဘူးဆိုတာကိုငါမင်းကိုကြိုတင်ပြီးတော့သတိပေးသင့်တယ်အဲ့တော့ that ဒီဘယ်အရာကိုမှလည်း refer မလုပ်ဘူးဘယ်အရာကိုမှလည်းမဖော်ပြတဲ့အတွက်ကြောင့်မို့လို့ noun clause ပဲဖြစ်ပါတယ်အဲ့တော့ဒီဝါကျလေးမှာ in advance ဆိုတဲ့စကားလုံးရဲ့အသုံးပြုပုံလေးနဲ့ that ဆိုတဲ့ noun clause ရဲ့အသုံးပြုပုံလေးကိုပေါင်းစပ်ပြီးတော့ရေးသားထားခြင်းပဲဖြစ်ပါတယ်အဲ့တော့ဒီနေ့ဒီဗီဒီယိုလေးမှာဆရာတို့ in advance ဆိုတဲ့စကားလုံးတွေရဲ့အသုံးပြုပုံနဲ့ if ဆိုတဲ့ conditional clause complex sentence what ဆိုတဲ့ noun clause complex sentence that ဆိုတဲ့ noun clause complex sentence တွေရဲ့ပေါင်းစပ်ထားတဲ့ရေးသားပုံရေးသားဟန်တွေပဲဖြစ်ပါတယ်အဲ့တော့ English composition ဆိုတာဝါကျပေါင်းမြောင်များစွာပေါင်းစပ်ဖွဲ့စည်းမှုဝါကျဖြစ်ပေါ်လာပုံတိဆောက်ပုံပေါင်းစပ်ပုံခွဲခြားပုံအကြောင်းအကျိုးဆက်ဆက်စဉ်းစားပုံကိုယ်ပိုင်စိတ်ကူးစိတ်သန်းနဲ့ရေးသားတွေးခေါ်ပုံနဲ့ clause ပေါင်းမြောင်များစွာ phrase ပေါင်းမြောင်များစွာကိုပေါင်းစပ်ပြီးတော့ရေးသားတဲ့ပညာရပ်ပဲဖြစ်ပါတယ်အဲ့တော့ဒီနေ့ဒီသင်ခန်းစာလေးကိုကြားနှစ်သက်တယ်ဆိုရင်ကိုယ့်ရဲ့မိတ်ဆွေတွေတငယ်ချင်းတွေကြည့်လို့ရအောင်ဆရာတို့ရဲ့ page လေးကို like and share လေးလုပ်ပေးပြီးတော့ဆရာတို့ရဲ့ YouTube channel လေးကိုလည်း subscribe လေးလုပ်ပေးထားခဲ့ကြပါဦးနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်